ဘက်ကရက်ရဲ့ခိုင်ခန့်တဲ့ green zone ရှိအစိုးရအဆောက်အဦများထဲမှာအခမ်းအနားအဆောက်အဦတစ်ခုဖြစ်တဲ့ Republican နန်းတော်အားဩဂတ်လ29ရက်တနင်္လာနေ့ကဩဇာကြီးမားတဲ့အီရန်ဘာသာရေးခေါင်းဆောင်မော်တာတာဆာဒါအားထောက်ခံသူထောင်ပေါင်းများစွာကဝင်ရောက်ဆင်းနေခဲ့ကြောင်းလုံခြုံရေးသတင်းရင်းမြစ်တစ်ခုကပြောကြားခဲ့ပါတယ်။ဆာဒါကနိုင်ငံရေးနှုတ်ထွက်မှုအကြောင်းပြောကြားအပြီးမှာဒေါသထွက်နေတဲ့ဆန္ဒပြသူတွေဟာ Republican နန်းတော်ကိုဝင်ရောက်ဆင်းနေခဲ့ကြကြောင်းနဲ့စာဒါတစ္ဆာကန်အချို့က Green Zone သို့ဝင်ရောက်ခဲ့ကြောင်းသတင်းရင်းမြစ်ကဆိုပါတယ်စစ်တပ်ကဘက်ဂရိုင်းနဲ့အနီးတစ်ဝိုက်မှာညမထွက်ရအမိန့်ကိုဒီကနေ့ထုတ်ပြန်ခဲ့ပါတယ်နိုင်ငံသားအားလုံးလုံခြုံရေးအတွက်မြို့တော်ဘက်ဂရိုင်းမှာကာဖျူးအမိန့်အပြည့်အဝထုတ်ပြန်ပြီးစောင့်ကြပ်နေပါတယ်လို့ပူးတွဲစစ်ဆင်ရေးကွက်ကဲမှုအဖွဲ့မှထုတ်ပြန်ချက်မှာဖော်ပြထားပါတယ်အစိုးရသည်မဖွဲ့နိုင်တဲ့တိုင်းပြည်တစ်ခုအဖြစ်တနင်္လာနေ့ကနိုင်ငံရေးအကြက်တဲဖြစ်ပြီးနောက်နိုင်ငံရေးကနေနှုတ်ထွက်ကြောင်းစာဒါကဒီကနေ့အစောပိုင်းမှာကြေညာခဲ့ပါတယ်နိုင်ငံရေးမှာမဆွတ်ဖက်ဖို့ဆုံးဖြတ်ပြီးပါပြီဒါကြောင့်အခုအနားယူကြောင်းကြေညာပါတယ်လို့စစ်တမ်းခံနေရတဲ့နိုင်ငံရဲ့နိုင်ငံရေးအခင်းအကျင်းမှာနှစ်ရှည်လာများပါဝင်ပတ်သက်ခဲ့သူစာဒါကဆိုပါတယ်၎င်းရဲ့စာဒါလှုပ်ရှားမှုနဲ့ဆက်ဆက်နေတဲ့ Institute များအားလုံးကို1999ခုနှစ်ကလုံခြံတပ်ဖြတ်ခံခဲ့ရတဲ့၎င်းဖခင်ရဲ့ဂုဘိတ်ပံနဲ့အကြအမွေးနှစ်ပစ္စည်းတို့ကလွဲပြီးကျန်အဖွဲ့အစည်းအားလုံးကိုပိတ်သိမ်းသွားမှာဖြစ်ကြောင်း၎င်းက Twitter မှာရေးသားခဲ့ပါတယ်